အနန္တတရားချက်ခင်သူတော်ဆင်မြတ်ဓမ္မသဘင်မဆက်ခင်မှာ36ရက်ဆင်မြတ်နန္ဒစัจ္ချဝလာနဲ့ရှိကြသောအနန္တသတ္တဝါတွေဘေးအခတ်သိကင်းငြိမ်းကြစေဖို့ဆင်းရဲကသိကင်းငြိမ်းကြစေဖို့နှလုံးစိတ်ဝါအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရအောင် မေတ္တာဘုရားပိုက်ကလေးတွေဘုန်းကြီးတို့ဆုံးပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညီညွတ်ညွတ်ဆွဲလိုက်ကြပြီးတဲ့အခါသုံးခေါက်စီတပြိုင်နက်တည်းမေတ္တာပို့ကြအမယ်ကိုစိတ်နှပြကိုစိတ်နှပြဘေးရန်ကွာဘေးရန်ကွာချမ်းသာကြပါစေ ဒုက္ခံကရောမေတ္တာတိတလရံသီဟိဒုက္ခံတုဘုဒ္ဓိတာပဇာလောကေသတ္တဝါအလီလီခောမိပောလလောကတကဘာတွင်၌
เมตตานิทากรเมตตาเอลุภวยผุบะเวงเวละเมญีติธัมมะตัตตวะตะตวยอิมิอาเสวะอะยะชุงกะกุมมนสวาทุกขังกะระตุเลวะตางะเลชินปิ่งณะลุงไสวะลั้นลายะกุฉันทาโกปิ่ละยะ ပတုယံလည်းကင်ဝေပေလည်းမခအေယဘုရှုံးမြအတယေထောပပါစေတတိမေတ္တာတိတလရံတိဟိမေတ္တာဖွေလျအေဒသံတိအယဝါတို့ဖြင့်မေတ္တာတိတလရံတိဟိမေတ္တာဖွေလျအေဒသံတိအယဝါတို့သည်ဖောတိတံဘုံဘုံလွန်းတော်မွမ်းမလတ်တိတွေ့အကုန်သော ပဇာကပခိပွေပြည်ပြည်၌ဒီနေမြတ်စွာသတ္တဝါတို့သည်ဒုက္ခဒုက္ခစိတ်ဤကပိယံကွာ၍ဝန္တာတကွချမ်းသာကြပါစေကောင်းသတည်း တရ384ရက်ရကြာကာလရှင်းနိုင်ခြေကစတဲ့တော့ရန်ကုန်တိုင်းကျင်းပင်တိုင်းမြို့နယ်ပန်းလှိုင်ရက်ကွယ်ရွှေလိပ်ပြအေယာရွှေတန်လွင်ဓမ္မရင်ပြမပန်းလှိုင်သံဃာဒါနဆွာလောင်းသိင်းကြီးက ကျင့်ဖို့ရဲ့ဆင်ကျင့်ပသောသီးတကုဓမ္မတပင်ကိုတခုကမေတ္တာအာသီသမေတ္တာပဒနာနဲ့အစတင်ဖွင့်လှစ်ပါပြီဓမ္မတပင်ပွဲသောအားကဲ့ရောက်ရှိလာခဲ့ကြကုန်သောတရားချက်ခင်သောရာစင်ပရိသအပေါင်းတို့နှင့်တကွ30တပုံးအယ70မြင့်လာအနန္တဆက်ချာလာနဲ့ရှိကြကုန်သောအနန္တသတ္တဝါတွေ ဘေးကခသက်ကင်းကြပါစေဆရာခသက်ကင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီဓမ္မသဘင်စတင်ဖွင့်လိုက်ပြီးဆိုတဲ့အချိန်ကဘုရားတို့နိုင်ပါချင်းနိုင်နဲ့ဆက်ခွန်တမင်းလေးလောက်ရောက်တာလေနော်အဘိုးအောက်မှာဆိုတော့ဘုရားတို့ပြိဿစိတ်ချလက်ချတရားနာတယ်ပေါ့ ဒါပေမဲ့အမိုးလုပ်တဲ့တိုင်လေးတွေကြည့်ရတာကနွဲ့နွဲ့နောင်နောင်ကလေးတွေဖြစ်နော်အဲ့ဒါတွေ့တော့လေလာရင်သိစိတ်ချအမယ်လက္ခဏာမရှိဘူးဗမ္မောဓမ္မနာကိစ္ဆန္တိဇာလမာဒါယပခိနောပခိနာငုံးတေဟာ သမ္မောဓမ္မနာတကောင်တဲ့တကောင်ဝမ်းမြဝမ်းသာဖြစ်နေကြတုံးကဇာလံမုတ်ဆိုးထောင်ထားတဲ့ပိုက်ကုံကိုအာဒယံမြောက်ချီပြီးတော့ပဲခန္တီပြန်သွားနိုင်ကြတယ်ငုံနေတဲ့တကောင်တဲ့တကောင်ဝမ်းမြဝမ်းသာရှိနေကြတုံးကပြိတ္တယ ဘာတုံးကအဲအဲ့ဒါလေးအရေးကြီးတာသမ္မာဓမ္မနဝမြဝန္တာရှိနေတဲ့ခါတုံးကဇာလံမုဆိုးထောင်တဲ့ပိတ်ကံကိုအာဒါယမြောက်ချီပြီးတော့ပဲကန်တီပြန်သွားကြတယ်ဟောအကောင်ပေါင်း1000လောက်ရှိတယ်ဆိုပါစို့အဲ့ဒီအကောင် ပါဠိလိုပြောရင်ဝုဒကရာဇာဘာခေါ်လဲ။ဩဘိဒကမှာအဲ့ဒါတွေကနော်ခမည်းများရှိတယ်မြတ်စွာဘုရားရဲ့ပြည့်တော်စဉ်ဇတ်တိမှာမောအကောင်တွေထောင်ပေါင်းများစွာကိုအုပ်ချုပ်တဲ့ငုံကိုဝုဒကရာဇာငုံမင်းဟင်္သာတွေအကောင်ပေါင်းများစွာကိုအုပ်ချုပ်တဲ့ဟင်္သာမင်းကြီးကြတော့ဟန်သရာဇာ ပါရာဇာရဲ့ရှင်ကောင်းမြတ်စွာအုပ်ချုပ်တဲ့ရှင်မြောင်ကြီးကိုနာဂရာဇာနော်
ဖျားလောင်ဖြစ်ဘူးတာလေငုံတဲ့ငုံအောက်ငဲသောအကောင်ဖျားလောင်မဖြစ်ဘူးဘုရားပဲနာမည်စုပ်ကလေးပါလေနော်စာကလေးဒီလိုငဲတဲ့အကောင်မရှိဘူးစင်တဲ့ကြီးသောအကောင်လည်းမဖြစ်ဘူးအဲ့ဒီနှစ်ခုကြာမှာအဲ့တော့မြတ်စွာဘုရားလောင်းတော်ရဲ့ပြည့်တော်စင်ဇတ်တိနော်ဘုန်းကြီးတို့ဖတ်ကြည့်တဲ့အခါဒါတွေသိတယ် ဆေမင်းကြီးကိုနာဂရာဇာခေါ်မယ်အာဟိသမင်းကြီးကိုဘာခေါ်လဲဟန္တရာဇာရွှေဟိသဆိုတော့ခေါ်သေးတယ်သို့ဝနဟန္တရာဇာရွှေဟိသမင်းဒီလိုလာငုံတကငုံတို့ရဲ့မင်းကိုဘာခေါ်လဲဝဒကရာဇာဘာခေါ်လဲကုတ်ကုရာဇတ်ဆိုပြီးတော့ခွေးဇတ်ရှိသေးတယ်ဘုရားလောင်းခွေးဖြစ်ဘူး เนาะခွဲအကောင်မောက်တသောင်းလောက်အုပ်ချုပ်အဲ့ဒါကိုပါဠိလိုဗတ်တဲ့ခေါ်လဲသုနခရာဇာဘာခေါ်လဲဗမာလိုပြန်လိုက်တော့နားတဲ့တော်တော်ပြင်းတယ်စကားလုံးကြီးကခွေးမင်းဒီလိုပြည့်သွားเนาะဘုရားလောင်းဖြစ်တာတွေပြောတာဘုပ္ပိုလ်ကလည်းနည်းနည်းပါပါเนาะပြောမှာ စလုံးလေးတစ်လုံးကိုဆက်ဆက်မြဲမြဲမှတ်ယူလိုက်ဗမ္မောဓမာနဖတ်လိုက်စမ်းဖတ်လိုက်စမ်းဗမ္မောဓမာနအလုံးဖတ်ဗမ္မောဓမာနဒကောင်နဲ့ဒကောင်ဝမ်းမြဝမ်းသာရှိနေတဲ့ခါတုန်းကဟုတ်လားအဲ့ဒါဆက်ဖတ်ဖို့မဟုတ်ဘူးပါဠိလေးပဲဖတ်ပြီးမှတ်သွား ธรรมดามานะวันเนี่ยวันตาขึ้นนี่จ้ะในคราวนี้ตรงนั้นวันเนี่ยงงุ้ยหาสาลันมุโสท่องท่าได้ไปกงอาดายะเหมี่ยวฉีบี้รอไปคันติเปลี่ยนตัวจะบีก็เลยตะกอนเนี่ยละกอนวันเนี่ยวันตาขึ้นนี่ตรงกามุโสท่องท่าได้ไปกูบาเปิ้ล အကောင်မောင်းတသောင်းလောက်ဝိုင်းမလိုက်ကြပိုက်ကြီးကဘယ်ပေါ်ပါသွားငုံနေရဲ့ချိုးကုန်းပေါ်မှာကိုလိုထမ်းပြီးတော့ပါသွားကြအဲ့ဒါပရိသတ်ဒီထဲမှာငုံနေတဲ့ဒိဗေကိုနန်းလျာမှာကဘာလဲလို့ဆိုတော့ဝါမြတ်ဝါသာဖြစ်နေတဲ့အခါတုန်းကပိုက်ကိုမနိုင်သေးဆိုတာဝါမြတ်ဝါသာဖြစ်နေရင်ဘာဖြစ်လဲညီညွတ်တယ်ဆိုတဲ့ဒိဗေရတယ်နော် ဒါကြောင့်ပိုက်ကိုကြီးကိုမှတ်သွားတာပေါ့မိုးစွန်းကတော်တယ်မှာသစ်ပင်လေးဝိုင်းနေတဲ့အလဲကောင်တလင်းပင်တစ်ခုမြက်တွေရှင်တလင်းပင်လေးလို့ဆန်နေကျဲတာစပါးတွေကျဲတာပိုက်ကိုကြီးကဆင်းနေကျိုးတွေနဲ့ချီထောင်ထားပြီးတော့ခလုတ်တွေပါတွေနဲ့ဆင်ထားရင်လဲရတာပေါ့ တဲ့ပင်အောက်ချုပ်တဲ့ကနေပုံပြီးတော့ပိုက်ကိုကြီးကိုငုံနေစားမဲ့တလင်းပြင်ပေါ်အကုန်လုံးအုံနိုင်အောင်ပိုက်ကိုပြင်ပြီးတော့မုတ်ဆုပ်ချောက်အဲ့ဒီငေါကောင်တသောင်းကိုအုပ်ချုပ်တဲ့ဘုရားလောင်းငုံမင်းအဲ့ဒီဇတ်တော်ကိုခေါ်တာတန်မောဓမာနဇတ်ခေါ်လိုက် ဝမ်းမြဝမ်းသာဖြစ်တဲ့အခါအဲ့လိုအဓိပ္ပာယ်လေးရတယ်။ဒကာနဲ့ဒကာဝမ်းမြဝမ်းသာရှိတော့မှာဘာအကျိုးရှိလဲဆိုတော့ညီညွတ်ဘာဖြစ်လဲ။ညီညွတ်ရဲ့ပုံဆိုးရဲ့အန္တရာယ်ကိုမလုပ်နိုင်လဲ။အေးတောလာကကလေးရ။အဲ့ဒါကိုမြတ်စွာဘုရားဟော။အဲ့ဒါငေါကောင်တသောင်းကိုဘုရားလောင်းငုံမင်းက အမြဲတမ်းထရိတ်လောက်တာမင်းတို့ဒကောင်တဲ့ကဝမ်းမြဝမ်းသာနေကြတော့ပါဠိလိုပြောတဲ့ဝမ်းမြဝမ်းသာကိုသံမောဓမာနပြောကြည့်လိုက်အလုံးနန်းလေလေတဲ့စကားနဲ့ပြောရင်မုဒိတာပဲမို့လားမုဒိတာဆိုတာဝမ်းမြောက်တာလေနော်အဲ့ဒီမုဒိတာကိုဖြစ်စည်းတာကဘာလဲလို့ဆိုတော့ဣဒ္ဓတရား
ဒါကလည်းငါတရားတရားဝမ်းကြောက်စွာနေစေလောကကြီးကိုဖြည့်ဆည်းပြတာကဗာတရားလေအိဒါတရားအိဒါဆိုတဲ့ကဝမ်းကိုမမြောက်နိုင်ဘုသူကဘုသူကိုပဲဖြည့်ဖြည့်အောင်မြင်တဲ့ကြီးပွားတဲ့တွေ့တဲ့တဲ့ချမ်းသာတဲ့ကြွယ်ဝတဲ့တဲ့တရားရောက်တယ်ဝမ်းကိုမမြောက်နိုင်တဲ့စိတ်ထားကိုဘာခေါ်လဲအိဒါအဲဒါကဝိဓမ္မာမှာဖွင့်နေ ပရသံပါတိအသဟနလက္ခဏာအိဒံပရသံပါတိသူတော်ဘာတို့ရဲ့ဖြစ်တော်မူကြည်ပါမူတို့တဲ့မအောင်မြင်မှုတွေကိုအသဟနလက္ခဏံလက်မခံနိုင်တဲ့ဒီသဘောကိုသူတော်ဘာတို့ရဲ့ဖြစ်တော်နာကြည်ပါတာတို့တဲ့အောင်မြင်နာကိုဘာလဲလက်မခံနိုင်ဘူးဝမ်းမမြောက်နိုင်ဘူးဆိုတဲ့ဒီသဘောကို ဧသာဧသာခွန်ရရလို့တတ္ထပါကောင်းစွာမသွေမထိုက်ပါပေကောင်းသတည်းသာဓုသာဓုသာဓုသူတော်ဘာရဲ့ထက်တန်းရအောင်မြင်တာကြီးပွားတာတို့တတ္ထကိုဝမ်းမမြောက်နိုင်တဲ့ဒီသဘောကိုပြိဿရေဘာလို့ခေါ်မဲဝမ်းမြောက်အောင်နေကြစမ်းပါနော် သမ္မာဓမ္မနဝမြဝန္တသာရှိနေကြမယ်ဆိုရင်ဝတ္တကငုံနေကဇာလံမောဆုံးထောင်းထားတဲ့ပိတ်ကံကိုအာဒာယမြောက်ချပြီးတော့ပဲကန်တိပြန်သွားနိုင်လိမ့်မယ်တရားတရားဝမ်းမြဝန္တာဖယ်လေတဲ့ခင်ဖြစ်နေအဲ့ဒီငုံနေညီညွတ်နေတဲ့အတွက်ကြောင့်ဘာကိုတွန်းလှန်နိုင်မုတ်ဆိုးရံကိုတွန်းလှန်နိုင်နော် ဝမ်ဘီအသင်းကြီးဖွဲ့လိုက်လွတ်လပ်ရေးအတွက်ယမ်မင်ဘုဒ္ဓဆက်အဆိုစီယေးရှင်းဂျီစီဘီအေအသင်းကြီးဂျင်နရယ်ကောင်ဆယ်အဘမြန်မာအဆိုစီယေးရှင်းဖွဲ့လိုက်တကွဲပြီးတကွဲတကွဲပြီးတကွဲကွဲကွဲသွားတယ်နောက်ဒုဗမာစီယုံပေါ်လာတယ်ကွဲသွားတယ် ဒါပေမဲ့အင်္ဂလိပ်တို့တော်တော်လက်နေပြီအဲ့ဒီသင်းသင်းရဲ့ပေါ်လာတဲ့အရှိန်ဟောကိုကြည့်ပြီးတော့နောက်ရေဘုံသုံးကြီးပေါ်လာတယ်အာအင်္ဂလိပ်လည်းပြေးရောဂျပန်ဝင်လာတယ်ဂျပန်ချလွတ်လိုက်တယ်ဂျပန်လည်းပြေးရောအင်္ဂလိပ်ပြန်ဝင်လာဘာပေါ်လာလဲဖတ်စပါလအွယ်ပေါ်လာတယ်အင်္ဂလိပ်တော့ပြေးသွားတယ်လွတ်လပ်ရေးယူလိုက်ဂူဖတ်စပါလရှိသေးလား ရှိတော့နော်မမောဓမ္မနာကိစ္စန္တိဘာမြဝန္တာရှိနေတဲ့ချိန်မှာမိုးဆွေရံကိုတွန်းလှန်နိုင်တယ်ဆိုတာမျိုးပဲအဲ့ဒီအစည်းအုံးနေအစည်းအုံးနေတခုစီတခုစီထောင်းထောင်ပြီးတော့တော်လန်လန်လိုက်တာအင်္ဂလိပ်ရောဂျပန်ရောကုန်ပြည့်ပြီးတော့ဘုရားတို့လွတ်လပ်ရေးကိုရယူနိုင်ခဲ့တယ်နော်အဲ့ဒီနောက်ပိုင်းဒီကနေ့အချိန်တွေကိုအလုပ်ပြန်ပြီးတော့ပြိဿကြီးသုံးသက်ကြီးဘုရားတို့ဘာမှမပြောတော့ ဝါမျက်ဝမ်းသာတယောက်တယောက်နေနေကြသေးရဲ့လားဝမ်းနေစရာသိကောင်းဝမ်းနေစရာလောကောင်းတယ်ဘယ်သူမှဘယ်သူကိုမဝမ်းမျက်ဝမ်းသာမရှိတော့အဲ့ဒါမိုးဆွေကပဲကိုကြီးထောင်တာငုံအကောင်ပေါင်းတစ်သောင်းလောက်ကိုဘုရားလောက်ငုံမင်းကပြောတယ်အေးကောင်နေတလင်းထဲမှာဆန်ရှိလို့ စားခြင်းနဲ့စိတ်တခုတည်းနဲ့မင်းတို့ခုံမဆင်းကြနဲ့ချုံထဲမှာမုတ်ဆိုးရှိနိုင်တယ်မုတ်ဆိုးပိုက်တွေကိုထောင်ထားလိုက်မယ်အဲ့တော့မင်းတို့ငါအကုန်ပြောမယ်အာလုံးတညီတဲ့ခေါင်းတွေရောခြေတွေရောညှိပြီးတော့ပြန်ကြဘာတွေဘာတွေညှိ ခြေတော်တယ်လေညှိတာကောင်းတယ်လေညှိတာတကောင်တလေကအောက်ရောက်တကောင်တလေကပေါ်ရောက်မဖြစ်စေနဲ့အကောင်ပေါ့အိုးကောင်းငယ်မှာနော်ဖြာကြီးတွေခင်ထားသလိုနေအဲ့ဒါတညီလဲဆင်းပြီးတော့စားငါမိတ်ပေးတဲ့အချိန်မှာတညီတွေထပ်ပြန်ဘောင်းလာပါပြီခမညာငုံးနေအားလုံးသဘောတူကြတယ်ဆင်းပြီးတော့
ตะเล่เมียนเนี่ยกูอกางนี่ตะญีเรฉิรอบดิจะอกางตะตาฉิรอบอฉองบ่าว 2000 အမေမေးတဲ့တဖြုတ်ဖြုတ်တဖြုတ်ဖြုတ်နဲ့စားလိုက်ကြတယ်။တလင်းမြင်တဲ့ကဆံမကုန်သေးကမိုးဆိုးကခလုတ်နေလဲပဲကုန်ကြီးဝီးကနေအပေါ်ကနေအုပ်သွားတယ်။မောင်းနေအားလုံးပဲမိသွား။ပိုက်တဲ့မိသွား။အဲ့ဒီမှာဘုရားလက်ကမင်းပေးတဲ့ဟေးကောင်းတွေပိုက်ကုန်ကြီးတို့ကိုအုပ်မိနေပြီ။တန်ကြီးတညွတ်တဲ့ထပြန်ကြ။ ဘာပြောင်းဝမ်းသာရှိနေတဲ့အချိန်ညှိလို့ရတယ်နော်တဏှီတညွတ်တဲ့ထပြန်ကြဆင်းတုံးကလည်းတဏှီတွေပဲမဟုတ်လားဘာပြောင်းဝမ်းသာဖြစ်နေတဲ့အချိန်ညှိလို့ရတယ်နော်တဏှီတွေထပြန်ကြဆိုတော့ဘောကောင်တစ်သောင်းတဏှီတွေထပြီးတော့ပြန်တာတလဲမြေတစ်ခုလို့အုပ်ထားတဲ့ပိုက်ကွန်ကြီးကဘယ်ပေါ်မှာပါသွား ငုံးနေရေဂျိုးကုန်းပေါ်တင်ကြီးရေပါတာဒကောင်ကြီးရဲ့အင်အားဟာဆိုကြပါစို့ပရိသတ်ရေဒကောင်ကြီးရဲ့အင်အားဟာဟိုဝမ်မီလီမီတာရှိတယ်လို့ဟလာကြကြမှာပြောအောင်နော်အကောင်ပေါင်း1000ဆိုတော့အင်အားပေါင်းအဲ့ဒီ1000ကနေပြီဟိုပိုက်ကွန်ကြီးကိုမပြစ်သွားဘူးမတ်ထွက်သွား တကောင်ထဲမှလို့မရတဲ့ဥစ္စာကိုဘယ်လိုလုပ်မှတဏှီတဲ့အကောင်နေအလုံးဝိုင်းမှပိုက်ကွန်ကြီးပါပြန်ပါတော့မုတ်ဆုံးလေးပြီးတော့ကြာရဲ့ပြီးတော့မှအမိတ်ပေးတယ်ဘုရားလာငုံမင်းကဟေးကောင်နေရှူးချုံကြီးကြီးရှာဘာရှာလဲအေးနော် တိုက်ပွဲကိုဗျာမုတ်ဆိုးနဲ့ငုံနေတဲ့တိုက်တဲ့တိုက်ပွဲဆိုးချောင်ကြီးကြီးရှာတွေ့ပြီတိုက်ကိုကကိုလွတ်အောင်ရှာမိုးရတော့ဆိုးချောင်ထဲမှာအကောင်လုံးငုံတိုးပြီးတော့ဟိုဘက်ကထွက်ကြအကောင်ပေါင်း1000ဆိုးချောင်ထဲကိုကိုအပေါင်းနဲ့ကိုတိုးပြီးတော့ချုံအောက်ကနေထွက်သွားတာပိုက်ကွန်ကြီးကဘယ်မှာကြံရဲ့ဆိုးချောင်ပေါ်မှာကြံရဲ့တယ်မဟုတ်လား မိုးဆိုးငှက်အကောင်တပေါင်းဘာဖြစ်လဲအကုန်လုံးလွတ်မြောက်သွားတယ်မိုးဆိုးငုံတဲ့တကောင်ကမစားရဘူးစုချုံတဲ့ညှိနေတဲ့ပဲကိုထွင်းထွင်းနေတာတွင်ရင်တွင်ရင်မပြစ်တာမိုးချုပ်သွားတယ်မိုးဆိုးစိတ်ဆိုးလိုက်တာဘာမြတ်ဝမ်းသာဖြစ်ချင်းသည်ဗါရလေညီညွတ်ချင်းရဲ့အခြေခံအုတ်မြစ်နော် အဲ့ဒါကြောင့်မိုးဆိုးကကျိန်ပေါင်းတာဂုဏစကားဝတ္တကမုံနေဟာဝတ္တကငုံနေဟာသမောဒမာနာတကောင်နဲ့တကောင်ဝါမြဝန္တာရှိနေကြတဲ့ခါတုန်းကဇာလံပိုက်ကွန်ကြီးကိုအာရယာမချီးပြီးတော့ပဲခန်းတီပြန်သွားကြတယ်အိဘောကမင်းတို့တကောင်တကောင်ဝါမြဝန္တာရှိနေတော့ ငါပိုက်ကောင်ကမတ်ပြီးတော့သွားကြတာပေါ့ဘင်းတို့လွတ်မြောက်တယ်ငါလည်းငုံးတကောင်မှမစားလိုက်ရဘူးပြီးတော့မိုးဆိုးချင်းတယ်အဲ့ဒါကိုကြားတာကဘုရားလောင်းငုံးမယ်ကျန်တဲ့ကောင်တွေကစားရုံပဲစားတယ်နော်မိုးဆိုးချင်းတန်ကိုမကြားဘူးရိမ့်တိုင်းမိုးဆိုးချင်းတန်ကြားတာအကောင်တစ်သောင်းထဲမှာမှဘယ်နှစ်ယောက်ဘယ်နှစ်ကောင် တကောင်နဲ့ကြားတယ်ကြားတဲ့ကောင်လေးအလုံးကြားစေခြင်းတယ်။ဘာပြောလဲမို့ဆိုကယတာတေဝိဝတိသန္တိတချိန်ချိန်မှအဲ့ဒီငုံးနေရန်ဖြစ်လိမ့်မယ်။တကောင်တကောင်ဝမ်းမြဝမ်းသာမရှိတော့တကောင်တကောင်ကိုဝမ်းမြဝမ်းသာဝမ်းသာတဲ့စိတ်မုရိဒာဘာဖြစ်လဲမထားနိုင်တော့ တကောင်တကောင်ဝမ်းမြဝမ်းသာမုရိဒာစိတ်မထားနိုင်တော့ဘူးဆိုတဲ့နေကြရင်တော့အဲ့ဒီကုန်းတွေငါအကုန်စားမယ်ဘသူကျင်းအာလောသရိဒမုတ်ဆိုးကျင်းနေတယ်နော်
era miembro lore, paigón le miembro lore. La niego boji de lo mani le, mosu chao ni le, paigón ni chao dar. Mosu aloja pico me, no, drita. Yerade, we were a man, did that, eh, di we were man. Yerajengama did the we were a man, Ninja Konyale, man. The Gaudagang Bamatana in the Bule, Moody, da Matana in Boo. Bengangama, Bengongo, ma, Wamma Yong, and the Chile, who the Ni Yoli. Any Chile, you young, the Dato, come you, Jayeno. Did only a gong long be with them? My town had a pike on there, though, eh, he did gong long, young lady man. And I don't know one of your name, the Bushu, they did the nature, you know, the door, you knew it, Disalu Yama, hold up. I mean, one that my opinion, my Disalu, you knew it, Disalu Yama, hope. Any change I dig on it, my town, and by the go well, I go subject. Badu Jemao. Era bien bolo de Bosu Chao Nire, no Jemao Nire, no? Kabada Hanango Chita, Hola, Chao Nire, Bosu Jemao Nire, go Sabiame. Era Dene Jara Babi Lele Zoro, Little Bear Shayen Shayene, Sajin Le Santa Shara, the Limbian, the good baby. Dimosove, Niashui Town Hara. Edae, Bemosole. Dimosove. Dinia Mamma Town, who Benad Dot Town, eh? Benad. Erina Dot Town Hara. Bemosole. Dimosove, Digongwe. Tongjau Gongo Town Hara. Noning a gonging a leggy tene. Did the living at the char. Homoso Mahone, Mobu de Gaune, Osua de Gaune. Dan de Gaune, Dan de Nea Pim. Era Biala, my dear Egaune, dear Gaume, Nea Shui Tonga. Menagazaga Nata, Alon, the Nide, Shira Dile, Hita, Gaundile, Hita, the Nide, Senya. Yala ngomeng a main bere, no? Eri de account de gaunga. Deni de pia yi kya la de lo ngomozo ngomoni. Deni de seni de tema. Account de gaunga au lan jide. Be ekwema saya yen kaumale. Chanyan pama, no? Alo ji nain ni de eche ni ma be ekwe saya yen kaumale. Be a gong a jira. Eri a gong da gong jira. Be a gwen na saya in gong le lan jira. Eri gong ni gong. Be a gwen saya in gong le lan chow ne chi. Eri gong ba bi dwa. E sa chen ne gong ni dwa de ni lo mu ya da wu nao chan. A gong ni a gong lo de ni de sen bi. เบงเวซายะเยกอมเลลอกั่วยุยเดกองสะกั่วยุยเดกองงานอกจะบีมาเซนน่ะเอ้มัดดาสะเจยุยเยสะกั่วยุยเยเอริกองนอกจะได้อังกอตะตองนอกกะจั่นนี่เยจีมาทุบๆๆๆในซากงสะกั่วยุยเดเรกองงานอกจะมาเซนไลดอตัวเซนเสียมีจีมาอกั่วไม่ชื่อรอก ชี้ชะเสียอกั่วไม่ชื่อรอบุญเนี่ยกองนี่บาเพ็ดนี่จะไปละซ้านนี่จะอกั่วชายเย็นชายเย็นเนี่ยอกั่วชายเมียดาลูกดีเนี่ยนี่เราจานเนี่ยละเดะโซชิงชายละอกะซ้านนี่เดะกองกองก็ไอ้นี่ยောက်ดาละกองตัวนิมิดาเปียแปตนาฮล่ะอกั่วชาวเนี่ยกองตัวเมียกองตัวนิมิเดะปริตัยฮล่ะ เดี๋ยวบากองก็บาผิดตาสะแควก็ช้องบีจี้ในกองก็ช้องๆยောက်บีซ้าในกองนี้เนี่ยกองเน้มมิล่ะกองเน้มมิคือสรุปกองเน้มขันยะในกองก็ขันနိုင်บ่ล่ะขันနိုင်อ๋อขันไม่ขันနိုင်เยรี่มายังผิดตา
ငါကောင်းပဲကောင်းနေတယ်လေကွာ။အော်ပြီဟိုကောင်ကနော်။ငါကောင်းနေတဲ့ကောင်ပဲကောင်းလေ။ငါနေမိတာပါကွာ။ဘာဖြစ်လို့ငါကောင်းနေရတာလဲ။တတ်တော်တယောက်ရဲ့အမျက်ဆုံးနေရဆိုတာအုတ်ကောင်းပဲမို့လား။ကောင်းနေတဲ့ကောင်။ မင်းအဘကဘုလိုကောင်နင်းတာလေအကောင်နှကောင်ရပြစ်တယ်အဲ့ဒီနှကောင်နှကောင်ကိုဝိုင်းအားပြီးတဲ့အကောင်တွေကနော်အနေခံရတဲ့ဘက်ကလည်းဝိုင်းပြီးတော့ငင်းခုံတဲ့အကောင်တွေပေါ်လာတယ်နင်းတဲ့ကောင်ဘက်ကလည်းဝိုင်းငင်းခုံတဲ့အကောင်တွေပေါ်လာတယ်ဒီလိုမဟုတ်လားငုံအုတ်ကြီးတအုပ်လုံးပရိသတ်ရဲ့နှအုပ်စုမကွဲဘူးလားအနေခံရတဲ့ဘက်ကလိုက်တဲ့အကောင်တွေကတဝက် နင်းတဲ့ကောင်ဘက်ကလိုက်တဲ့ကောင်တွေကတဝက်ငုံအုပ်ကြီးနှစ်ချမ်းကွဲပြီးတော့ရပြစ်နေတော့မှဘာကြလဲပိုက်ကွန်ကြီးချလာတဲ့အခုသေးတယ်တဲ့ပရိသတ်နော်ကောင်းနေတာမခံနိုင်ဘူးဘာဖြစ်လို့ကောင်းနေလဲစက်ခွက်ချောင်းတဲ့ကောင်နော်သူများကောင်မနေမိအောင်သူအောက်ကအကွက်ကိုမကြည့်ဘူးစက်ခွက်ပဲကြည့်တဲ့ကောင်ကောင်းနေတာအဲ့ဒီနေရာမှာနော် မိုးဆိုးရဲ့ချိန်ပေါင်းတဲ့စကားခုနစကားကိုမြတ်စွာဘုရားပြခေါ်တာ။ဘုန်းကြီးအကုန်လုံးမိုးဆိုးစာဖြစ်တယ်နော်။အဲ့တော့အလုံးမိုးဆိုးမြင်ဖို့လိုတယ်။အနေခံရတဲ့ဘဲကလည်းမလိုက်နဲ့။နင်းတဲ့ဘဲကလည်းမလိုက်နဲ့။အလေကတည်းပရိသတ်ရဲ့နှအုပ်စုကွဲအောင်မလား။မကုန်။နင်းတဲ့ဘဲကလိုက်ရတဲ့အုပ်စုနင်းခံရတဲ့ဘဲကလည်းရတဲ့အုပ်စုတကောင်းတကောင်ဝမ်းမြောက်ဝမ်းသာရှိသေးလား။ သမောဓမာနမဖြစ်တော့ဘူးဆိုတဲ့နေရာအလုံးသိကြဖို့ပဲအဲ့ဒါကိုမြတ်စွာဘုရားဟောတယ်သမောဓမာနကိစ္ဆန္တိသာလမာတယပကိနောယရတေဝိဝတိတံဒိတရာအေဟိန္တိမေဝတံဘေကဝေယံတော်မြတ်ဟောရှင်းသားတို့ ညာတယောဆွေတော်ရှင်သောမြို့တော်ပေါင်းတို့ဝန္တကငုံနေကသမ္မောဒ္ဓမာနတကောင်နဲ့တကောင်ဝမ်းမြဝမ်းသာရှိနေကြတဲ့ကာတွေတုန်းကဇာလမုဆုတောင်းတဲ့ပေကံကိုအာရယာမချီပြီးတော့မှပေခန္တီအာကသပေခန္တီကောင်းကင်တော့ပြန်သွားနိုင်ကြတယ်အလုံးလုံးမြောက်ကြတယ် ရတဉ္ဇင်္ဂမဝိဝရံတိငင်းခုံကြတယ်။ဘာဖြစ်ကြတယ်။တကောင်းတကောင်းဝမ်းမပြောက်တော့ဘူးဆိုရင်ဘာဖြစ်လဲငင်းတယ်။ပါဠိလိုပြောမယ်မုဒိတာမပွားနိုင်တော့ဘူးဆိုတဲ့နေကြရင်ဘာဖြစ်လဲငင်းတယ်။ရတဉ္ဇင်ဝိဝရိသံဣရာဉ္ဇင်္ဂမဝိဝရိသံတိငင်းညခုံကြခက်ရန်ဖြစ်ကြလိမ့်မယ်။တဏ္ဍာကမ ဘေးရောက်သွားတယ်တရားထောကာမဘာဖြစ်မလဲဝတ္တကံသံမုတ်ဆိုးရဲ့တရားထောကာမအိဟိနိမေဝတံမင်္ဂမုတ်ဆိုးရဲ့ဝတံလုံးသောအိဟိနိရောက်ကြလိမ့်မယ်လို့ဘဂဝါဘုန်းတော်ချုပ်မသင်ငယ်ဘုရားရှင်ကိုရောမြာတိဝန်စာကရုဏာရှိတာမေတ္တာအပြင်မိန်ကြတော်မူလိုက်ပါပေသတည်း ယေနဝိဝရိသန္တိအကျဉ်းခါမှာငင်းခုံကြဤတတလုတ်တကတဝတ္တံကိသန္တိထောကမှာမုတ်ဆိုးအလိုကြအလုံးဖြစ်ကုန်လေဒီစလောကန်လေးကိုပရိသတ်ရေမှအကျဉ်းခါမှာငင်းခုံကြဤထောကမှာဘာအလိုကြဖြစ်ကုန်မလဲမုတ်ဆိုးအလိုကြဖြစ်ကုန်လိမ့်မယ် ဘုရားအဲ့ဒါဘယ်မှာဟောလဲဆိုတော့ရောဟဏီမြစ်ကမ်းမှာဟောတယ်ဘယ်မှာလဲလောမဏီကိုဘုရားဖို့ရောက်ရင်အာလောရောဟဏီမြစ်ကိုရောက်အောင်သွားလောမဏီကနေအရှေ့ပြောင်းစီကီလိုမီတာ60လောက်မောင်းလိုက်လို့ရှိရင်ကတ်မန္ဒူကိုတက်သွားတယ်လမ်းမကြီးတက်မောင်းလိုက် မြေခလေးတစင်ရောဟဏီတဲ့ဒီနာမည်နဲ့ပဲခုရှိတယ်အဲ့ဒီမြေရဲ့အရှိဘက်ကဂေါလိယတိုင်းမြို့တော်ကဒေဝရဟ
ဘုရားရဲ့ပေတော်ကြီးနဲ့မိရတော်ကြီးတို့မွေးရမြည်နော်အနောက်ဘက်ချမ်းကတက္ကတိုင်ပြဿဗျာကရောမြတ်ရဲ့ကမိတော်ဘိုးတော်မြတ်မွေးရမြည်တက္ကတိုင်နဲ့ကောလိယတိုင်အဲ့ဒီနှစ်တိုင်ရဲ့ဘောရာလိုင်းဟာပါလေရောဟဏီမြည်တို့လည်းပြီးတော့နှစ်ပေါင်း 8000ယောကအောက်ကကမင်းကြီးကနေစတဲ့ဆင်းသက်လာတဲ့ အမျိုးတစ်မျိုးတည်းကနေပြီးတော့ပုတ်ပွားသွားကြတဲ့နှစ်နိုင်ကမင်းကြီးကဆင်းသက်လဲမှတ်တာအောက်ကာကမင်းနော်အောက်ကာကဆိုတဲ့စလုံးကပဇက်ကမိတောက်တယ်လို့အဓိပ္ပာယ်ရတယ်။ဒါကပြောရင်ပဇက်ကဝင်းကနေလက်ကနေမိထွက်တယ်အဲ့ဒီမင်းကြီး။ဟောမင်းကြီးရဲ့သားတဲ့သမီးတွေရွှေတန်းတော်ကထွက်ပြီးတော့တိုင်းသိပြည်သိထောင်ရင်းထောင်ရင်းနဲ့တိုင်းပြည်ကြီးနှစ်ခုဖြစ်သွား ဒါနဲ့သမီးတွေမိတွေနော်ရောနီယာရှိပဲကံကလောတော်ကြီးကိုရှင်းပြီးတော့ထောင်လိုက်တာဘာတော့ကလောတော်ရှင်းထောင်တဲ့တိုင်းပြည်ကကောလိယတိုင်းကျွန်းတော်ကြီးရှင်းပြီးတော့ထောင်တဲ့တိုင်းပြည်ကြတော့နော်ပါကီယမြို့သက်ကတိုင်း မင်းကဘောင်ရှစ်သောင်းဆိုတော့ပရိသတ်ရဲ့နှစ်သန်းနဲ့ကြာသွားပြီနဲ့တူတဲ့မိကုံညာဆွေမျိုးရင်းတွေအကုန်လုံးမိသွားကြတယ်အဲ့ဒီတော့မိပြကတော့ဆွေမမသိမျိုးမမသိတော့ဘာတွေဖြစ်တယ်လဲဆိုတော့အဲ့ဒီမြေကလေးကိုမိုးခေါင်နဲ့နှစ်တနှစ်မှာဘာလိယမင်းသားတွေနဲ့သာခိယမင်းသားတွေရီလူကြတယ်ဘာလူကြလဲ ရေကတော့တိတ်အေးကြီးတာလူတွေအဖြစ်ဖြစ်နော်ဒါကြောင့်ဘုန်းကြီးတို့ရေလှူးနေတာတကယ်တော့ရန်သားနဲ့သူတော်သီလရှင်1000 300ကျော်ရေလှူးတာဆိုတော့မရှိစရာနော်ပါဠိရတဲ့တာကိယရေလှူးတော့မြေကဘာစစ်ဖြစ်တယ်မဟုတ်လားအေးအဲ့တော့ဘိုးကလည်းခေါမိုးကြရာက သိနောက်ချလက်သမားတွေကပြိုးကင်းနေတွန်တော့မလို့စိုက်တော့မလို့ဘိုးပြောတယ်မလာဘူးအဲ့ဒါနဲ့အထက်ပိုင်းချကြတဏှာကလူတွေကမြေကန်းလာပြတ်ပြီးတော့ဆယ်လုံးလိုက်ပိတ်ပြီးရေလောင်တာအထက်ပိုင်းပရိသတ်ကြီးရေရရလို့လဲတွေမစိုက်ဘူးလားအဲ့ဒီဆယ်ရဲ့အောက်ပိုင်းကရေမရတော့၆သွေးမနေဘူးလား အော်အဲ့ဒါကြောင့်တင်တဲ့တန်ပြီကအရာဝရီကဆယ်ကြီးအကြောင်းကိုယုံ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 နဲ့ပြောနေကြတယ်နော်အဲ့ဒါကြောင့်နေမယ်ရာဏီမြေကရေကိုပေါ်လိယဒေခလာတာကိယရေခလာမသိဘူးမှတ်တယ်နော်ကောလဝနေနဂရမပိတဝဝသန္တိ တလောတော်ထဲမှာမြို့တီထောင်ပြီးတော့နေလာကြတဲ့မင်းမျိုးတွေကိုကောလီယတိတိသနမဟောတိသူတို့နာမည်ကိုကောလီယခေါ်မယ်။ဘာကဝနသန္တိဝသိတတ။နဂရမပိတဝဝသိတတ။ဘာကီယောတိတိသနမဟောတိ။ကျွန်းတော်ထဲမှာ မြတ်တီတံပြီးတော့နေတာလဲလူမျိုးကိုခေါ်ပါကီယမျိုးဘာမျိုးလဲပါဠိလိုပါကဖတ်စမ်းပါကဆိုတဲ့ပါဠိဟာကျွန်းပင်လို့အဓိပ္ပာယ်ရတယ်အဲ့ဒါကလားတွေဖတ်တာကစကတ်လို့ဖတ်တယ်တကယ်ကလားကတော့စကယဒီလိုတောင်ဖတ်လိုက်သေးတယ်ဒါကလားတွေဖတ်တယ်တို့ကတော့ပါဠိတိုင်းပဲသာကဖတ်လိုက် ကျွန်းပဲအဲ့တော့ကြီးမင်းတွေကလူတွေပန်းလှန်ကလူတွေနော်တမျိုးလုံးတရွာလုံးလမ်းတကလမ်းကျွန်းပင်ဆိုင်ရမကောင်းဘူးလားအလိုလိုအော်တိုမက်တစ်ဘာဖြစ်တာကီဝင်နေမကောင်းဘူးလားကျွန်းတော်တဲ့နေတဲ့လူမျိုးကိုတာကီဝင်ခေါ်တာနော်ကိုယ်ကကျွန်းပင်အကုန်ထုတ်ရောင်းစားပြီးတော့ဘာလူမျိုးဖြစ်မှန်းကိုမသိတော့ဘူးအဲ့ကျွန်းပင်ကကုန်သွားပြီအဲ့ဒီတဲ့မဲဆေဖေထဆိုင်တဲ့လူကရှိသေးတယ်နော်အဲ့
โอ้มาจากเป็นหมอบุปผาเลยเจ้าสูบเป็นท่าใส่เดลูกาชีเดเลยเจ้าสูบเป็นสุราอายุข้าวอันนี้ไม่ใช่บุเนาะเอ้ตอนนี้เจ้าสูบเป็นเนี่ยเปลี่ยนกันมาเปลี่ยนบาลูเปลี่ยนมาไม่ได้อันนี้ไม่ใช่เดลูกาสุนาร์เลยเนาะใครท้าเราอันนี้มีคนนั้นมีหัวเป็ดดีเป็นนี่จ้ะ แม่มีงานเลยไม่ได้ว่ามีไปบีโร่ยูร่าแต่บางสายลูกบีโร่เอาไปมาบีเลยชอบแล้วเอาไปงานนี้การเดินยืมปองยารีดารีสลานี่เนี่ยชีเต็ดเบกกาวนี่มีก็เซลล์ถ้าเบกกาวนี่มีก็เซลล์ถ้าเลดเดล่ะฮันด้วยวิโสเซย์ยี่พ่อชาอะไรมาอย่างพี่จ้าครับยายามพี่ดอเซเร เมนูอาจารย์ดูเรนี่เรื่องนี้มีเช่นสิ่งที่ท่านได้สบิดามโนมาเจนดาวมาช่างเอ็งช่างเนี่ยกันนี่กอลียาดีก็เสียละนักวิเนกาเลบมีอุปยมาจัลลุมโนมาเจนเลบัลเลต้าเดมอลาเอ้มีเช่นสิ่งที่ส่งยาวที่กันเลยลูกเอ้ยแล้วกอลียาดีก็เลยนักยาดีก็บาบยันเบียวเลยเมนูเดรกันเลยอนุมิวริกว่า อาชาสวัสดิ์มีนี่อนุยงกับเพียดะกลอดีเนี่ยกลอดสังกูเสพภาษาบีโรนูนับยาวเดเดะแต่ไม่งาชีจีเบเรียกเมนูว่าอนุมิวรีอาเมนูว่าที่สังมิวรีบาเบลอนุยงกับมีโรเซจ่ายี่ก็มโนมาอายังอชารีบยังเซนิจารามอลาว่าเมื่อวันนั้นมาชีจับูเรเบมาเพียนิดะ กอลียาได้เนี่ยตะกี้ได้เอ้อเช่นเนี่ยกานามาเซนี่เรียบังอยู่อาเดจีก้าจ้าโรกานาก้าอยู่อาเดจีริก้าจ้าโรมีอาเดจีสิเดเดมโบมีอาเดจีก้าเลยเป็นขยายเดจีทัมโบขยายเดจีก้าได้เดจีทัมโบ แต่ที่ก็ปล่อยดอกไปยืนนั่งดอกยาวเด็กเป็นเส้นแต่เสียบีแต่เสียบีแต่เสียบีแต่เด้งก็กามาตัวอุล่ะเอริรับปุ่นเหรอเด็กเอ็มมั่งหกแต่จากกิจกรรมดีต้องมาบูดาขอเลยเนาะเสียเจ็ดต้องขอละสีต้องมาสูรุเนาะตลอดเวลามาอันนั้นทวีน่ากันได้จ้า แต่เส้นสกัดแต่เส้นเดียวอะไรจะบีโร่ฮอบีมันบีโร่เมนูอดีตจะมาเลือกจานเนี่ยมาบรามบรายากันได้จ้าเส้นสกัดลาราดิสบีโร่ก็มันบีโร่มันเนี่ยมาอีดีกีรายากันได้จ้าดีมาร์ดีลูกพี่เด็ดเด็ดโฮมาฮูลูกพี่เด็ดเด็ดก็ลาลา เด็ดเดี่ยวเลยก็เลยไม่รู้อดีตยุคมาเล่าชาเนี่ยคิดว่ามูดีอยู่อ่ะมั้งกาลามาไม่ได้กูไปยังก็อดีตเลยจ้ะมามาเดนเนี่ยเจ้าเช็คเสียกูขอบุตรก็งานอะไรอยู่อะไรจีก็ปล่อยเด็ดเด็ดเดี่ยวขยายได้อันนี้ต้องกูก็พิจารณาไปยังนั่นเดียวยาวฮัลโหลลิซเซนตัว แต่พี่ต้องไปกังกังกังกับพี่เลยยี่ตัวเรนเนี่ยดูเลยกอลียาไปยังนี่กันเลยช้านักกิเวเมนี่กันเลยเอริมินเมสซี่ที่ตัวเรนยากบางพี่ลูกจะมีอุศกายาได้ช้าไหมเสด็จยิบยิบมีรอชีเดลาระกันน้ำมาเลดกันยาวเนี่ยบีเนาะแต่เบกังกับกอลียาได้เชื่อเบกันนับเบกังกับตากียาได้ แล้วก็ร้านนี้มีเอเชียนี่สิ่งนี้มีครับบ้านมีพี่ดอกเอ้ยดูสิชาวสีนี่มีจีพี่ดอกเอาน่ากูมีน้ำมือดอกพยางก์จ้าลาบีดอกกางเงินนี่สังงานกูต้องพอยสับเป็นนักกูเลยงานกูเอริงงานกูเลยก็เด็กกูดูรุ่นเลยดูตรงนี้ปุ่นยี่ก็ดีกรีนี่ยุ่ยละพยายามมาจับ สังฆกูขอเรียนตัวดันเด็กกูขอ
Ani zanga gure ka te kudo zaga gubyo ni re bazar wodaka za domo ye ngonza domo ye tamoda manaza yasa biyanga gongi gani mire he he ngaswe gamiure jigo monobari kelo biyo ye he si uzi mu me amai mabene au kena nizan si uzi la biyanga biyo leido ဒီဆိုတဲ့အမိန်ကမထွက်ဘူးဘုရားမေတ္တာရလို့ရက်သွားတယ်မကောင်းဘူးလားဘုရားကြွလာရင်ကောင်းမှာပဲအခုလည်းမေတ္တာရလိုက်ရင်အကုန်ရက်သွားမှာနော်ဟဲ့စေဦးစီခဏနေငါမေးမယ်မင်းတို့ဒီစစ်ပွဲဘာအကြောင်းပြုလို့ဖြစ်တာလဲရေးအကြောင်းပြုလို့ဖြစ်တာပရိသတ်ကြီးဘာကြောင့်လဲရေးနော် သေးရင်ပါစစ်ပွဲကြီးတွေတော့ဖြစ်တဲ့အတိပဲရေမရဒီလိုပေါ့လားဒါကြောင့်သေးတကူရေအလူပရိသတ်ရေအပိကြမမတ်လို့ဒါကြောညာထုတ်တယ်ဘိသိဒါဖြန်းတလေနာရဝိတန်သာစံအငွေလျံဝါငဲစံပမ္မာစိုးစိုး ยีบะละอี้ปาตะเลสอชิรงะบะเยนนี่นัดเตยบิไทต้นเปาะบาต้นบะเยนกางโกอองหรีหรีบาญญาเรยุบปิรอยีล้องเนเนาะเมงคลาสอนยินเลยเวเล่นะคู่ถับปิรอยีล้องเนเวมอล่ะมะเลยีบะปะบามะมะปิบุกุปี้เยตะยะบวะปี้เยกะเนรุบา ยีเสชะมะลียีก็เอ้อละอี้ปะเนาะยีมะบายมาบ่มาปี้ได้กิษาเนาะตะเมษะปี้ยีว่าอ๋อตาดิโลละเลยหมดล่ะเอ้ยีเยอะอย่าเจ็บบ่อ๋อตั้วชะปี้ปิ๊ดเดชายีอุสันทองก็บ่ยีกูยีปิ๊ดแก่ล่ะคุณน่ะสาไปกะลิบิณฑิตาเพียงตะลินรวิตันซา ชวนนั้นโดยมาเลยอี้ปะสันอังวยเลยันวางเงินสัมปมาสู้ๆเอหยองดะอีตูเดตีตะกุเก็งไสไฉมุตีตะลันกุนันตีตันกุนันลาติกนาติอะเอตะกุเตลาราละเวมะล่ะบ่อยนี่ก็ละนมิกอยู่ทา สันตระกันติဆိုတဲ့จ่องမျိုးล้านอย่างถี่ดาเนี่ยไอ้จ่องบ่ဖြစ်ยีถั่วดาก็น่ะชี้ฮ้องอะลองช่องด้วยปูเพียงเนี่ยสไกลต่างนี่ตีตะโกสีมันเก็งเนี่ยตื้อแล้วตะกูบ่ဖြစ်อ้าตะรองยุโลยีนี่ป้อต่อเอียงดาอี้ดูดาตีตะโกเก็งใส่ไฉมุเอ้อบ่งี้ดอปริตัย ไอ้ดีดักคลีถ่าไล่ตัวเสียจีอุสันต้นยีไปตัวละกูยีลุจะเลยพระยาเมเรเฮ้ยีเนี่ยเม็ดแท้ก็ยีเนี่ยเม็ดตาเม็งนี่เม็ดตาฤยะต้วยเนี่ยเบหาตําโพชิตะเลยตาเมราอกอลงงี้ปิ๊ดตุจิงาจิจิปิ๊ดพระยาก็ปี่เลย မင်းမျိုးရဲ့သွေးကဖိုးတံပါတယ်ဗျာအလွန်တရာတံပိုးနေစွာသောရေကိုအကြောင်းပြုလို့တံပိုးချီးမားတဲ့မင်းသွေးမီးမကျစေနဲ့ကောင်းလိုက်တဲ့ဩဝါဒနော်တံပိုးဘာမှမကြီးတဲ့အရာဝတ္ထုကိုအကြောင်းပြုတဲ့တံပိုးရှိတဲ့လူတို့ရဲ့သွေးတွေဘာမှပြည့်စင်တဲ့မီးမကျစေနဲ့ဗုဒ္ဓ အဲ့ဒီမှာနှစ်ဖက်မောင်းတင်ထားတဲ့ဆစ်တာလက်နဲ့ဒီအကုန်လုံးရောနီမြစ်ထဲမျောလိုက်ဆယ်ကြီးတွေပေါက်ချလိုက်လက်နဲ့ဒီအကုန်လုံးပေးရောက်သွားရေတွေမျောသွားငိမ့်ချမ်းရေနော်အေးအဲ့ဒီမဟောတာတဲ့ဇတ်တော်ငါးခုတည်းကတစ်ခုကဒီငုံးဇတ် အဲ့ဒါကပြောမယ်ကွာမင်းတို့အမျိုးနှမျိုးဝမ်းမြဝမ်းသာနေကြစမ်းပါဗလေး
ဘာမြဝန္တာမနေနိုင်ဘူးတယောက်တယောက်မူဒိတာရဲ့နေရာမှာအိဒါဝင်းပြီးဆိုရင်တော့မင်းတို့တိုင်ပြည်ပျက်စီးလိမ့်မယ်မုတ်ဆိုးချောင်းနေတယ်နော်ဘုရားပြောတယ်မင်းတို့ရံဖြစ်တဲ့အချိန်မှာမုတ်ဆိုးပိုက်ကွန်လာလိမ့်မယ်အားလုံးသတိထားပြိတ္တာကြီးသတိထားမိရဲ့လားမုတ်ဆိုးချောင်းနေတယ်နော်ပိုက်ကွန်နဲ့အစင်သက်မဲ့အကုန်လုံးအုပ်သွားလိမ့်မယ် ဝမ်းမြဝမ်းသာနေကြအဲ့ဒါကိုမြတ်စွာဘုရားဟောတာမမောဒမာနာကိစ္ဆန္တိဇာလမာတယပက္ခိနောပက္ခိနာငုံနေကသံဗုဒ္ဓမာနာတကောင်နဲ့တကောင်ဝမ်းမြဝမ်းသာရှိနေကြတော့ငါဇာလမောဆိုးထောင်တာတဲ့ပက္ခိကအာဒါယအကုန်လုံးတင်ကြီးတဲ့မြောင်းပြီးတော့ပက္ခန္တိအာဂါသံပက္ခန္တိ ကောင်းငင်တော့ပြန်နိုင်ကြတယ်ယရာတိဝိဝတိသန္တိအရှင်ကမတကောင်တဲ့တကောင်ကောင်းနေတဲ့ကကြောင်းပြုတ်ပြီးတော့ညင်းကြကုန်ကြကုန်၏ညင်းကုန်နေကြပြီမဟုတ်လားဘာဖြစ်လို့ညင်းကြအနိကတ်တဲ့အကြောင်းပြောရင်နောက်ကျတဲ့အကောင်တကောင်ကရှေးဥစ္စာစားနေရောက်နေစားနေတဲ့အကောင်ရဲ့ခေါင်းကိုဘာဖြစ်တာလဲနင့်မိ ဘာဖြစ်လို့ဒီတကောင်နောက်ကျဆက်ခွဲကိုပြောတဲ့ကောင်နောက်ကျသွားတယ်နော်ညီညွတ်ရင်းကိုဥစ္စာမပေးဘူးအကောင်နဲ့ညီညွတ်ချင်းကိုဥစ္စာမပေးပေးနဲ့ဘာဥစ္စာပေးတဲ့ကောင်နောက်ကျသွားဆက်ခွဲဥစ္စာပေးတဲ့ကောင်နောက်ကျသွားအဲ့တော့အကုန်လုံးသေးတာပဲမဟုတ်လားယရာချင်းကမှဒီတကောင်နေရာဝိဝရိသန္တိညင်းကြကုန်ကြလိမ့်မယ် ရတ္တကမလုဒ္ဒကသမုဆိုးရဝတ္တနောသောအေဟိန္တိယောက်ျလိမ့်မယ်လို့သတ္တလူနတ္တဆရာဘုရားရှင်ကိုရောမြတ်ကအဝါဆံကရုဏာရှိတာမေတ္တာအပြည့်မိန်ချတော်မူခဲ့ပါပေသတိသာဓုသာဓုသာဓုတမေကိမေဝသိခေထ ဘုဒ္ဓေဟိတံပတံတိတံတမေကိရတ္တဓမ္မထောမောကေယောဂေခေမာနတံတတိညာတယောဆွေရောရှေတောင်မျိုးတော်ပေါင်းတို့တမေကိမေဝါကိုစိတ်နရညီညွတ်တဲ့အခြင်းကိုသာလင်သိခေတအခြင်းညကုန်လောပြောရပါခြင်းကိုခြင်းညာမဲ့ကိုရောစိတ်ပါညီညွတ်တဲ့အခြင်းကိုပဲခြင်းညာ ညင်ရောအောင်ပဲလို့စကျင့်မလဲဆိုပရိသတ်ရေမြတ်မြတ်ကြီးမပြောဘူးနှလုံးနဲ့ပဲတရားနဲ့တရားငှက်တယ်လို့ပြောရင်တကောင်နဲ့တကောင်ဘာဖြစ်ရမလဲဝမ်းမြောက်ခွဲကိုရှာ၍နှလုံးသွင်းရတယ်ဟုတ်လားတကောင်နဲ့တကောင်ဘာကိုနှလုံးသွင်းရမလဲဝမ်းမြောက်ဆရာကိုရှာပြီးတော့နှလုံးသွင်းအလုံးဝမ်းမြောက်ဝမ်းသာနေကြ လူတိုင်းမှာဝမ်းမြောက်စရာတွေအများကြီးရှိတာပဲเนาะအဲတော့ဝမ်းမြောက်စရာလေးကိုနှလုံးမသိတတ်ဘူးရှင်ရစီရနဲ့အပြစ်တွေကိုပဲရှာပြီးတော့နှလုံးသွင်းနေရမယ်ဆိုလို့ရှင်ညီညွတ်ရေးတိဆောက်လို့မရဘူးရှာလို့ပြောရင်တော့မုဒိတာရဲ့နေရာမှာအိပ်ပါဝင်ခဲ့เนาะဘာမမြောက်တော့အဲဒါဆိုရင်အာလုံးပျက်စီးဖို့ဖြစ်လိမ့်မယ် ရာယံဘေကဝေယန္တမြဝေချေသာတို့ညာတယောဆွေရောရှေသောမြူရောပေါင်းတို့တမေကိမေဝညီညွတ်တဲ့ခြင်းကိုသာလင်သိခိတခြင်းညကုန်လောက်တမေကိရတောညီညွတ်တဲ့ခြင်း၌ပြောပိုက်တယ်ဆိုရင်ဓမ္မတောတမေကိတရား၌ယတ္တိနိုင်ကြမယ်ဆိုရင်ယောဂေခေမာជីဘဝจิตုတ္တေမန္တမြမှာ နတံတတိဆုံးရှုံးပြပြကြလည်းမရှိပဲဘူးယောဂေခေမနတံတတိဣတံဤသမေကေခြင်းကဘုဒ္ဓဟိခေငါသဲတုပွင့်တော်မူကြတဲ့ဘုရားမြတ်အဆူဆူတော်ကဝဏိတံပသံသီတံကရုဏာရှိရှုခြေပွင့်တော်မူအပေကောင်းတတိ ညစာပြေကအဲ့ဒီပါဇာပေါင်းတော့
ญาติยังสวยรอชินตังမျိုးတော်ဘောင်တို့တာကိယမျိုးနဲ့ကောလိယမျိုးတွေတဒါထောကရုံးကငေါကောင်မပလောက်အေးဒန္တသဟသဝဒကအကောင်မတသောရှိတဲ့ထောကရုံးကငုံးတွေကဣဒာနိယကုက္ကနိုင် Mesian Buddha Parida Ngabhyaya Parida Diga Kodanga Ngoga Mauta Thangdo Di Ngabhyasya Kura Meya Parida Di Pila Jago Mi Dada Doga Runga Wodaka Rasa Ngoga Mauta Thangdo Tengjong Sang Sang Lage De Ngome Ha Edara Hiyaku Gama Ha Miwa Ngabhyasya Kura Meya Dita Le အဟောတိပြိတာကေပြေရောဇာရကံဝတ္တကဇအထုပ္ပဒေသနာတော်ကိုသမောဒာနေသီကောင်းစွာမသွေစုပေါင်း၍ပြတော်မူခဲ့ပါပေတည်းသတိသာတိသာတိဝတ္တကဇရဲ့အနေချုပ်ကားတော့အာလုံးညီညွတ်ရေကိုဝမ်းမြောက်ဝမ်းသာပါဠိလိုသမောဒမာနာ ပြောပါတယ်လေဘုန်းကြီးတို့စံတခုရှိတယ်ပိဋိမနတ္တကာယောပတံပတိပိဋိဖြစ်အောင်နှလုံးသွင်းနိုင်ရင်ကိုယ်ရောစိတ်ရောဘာဖြစ်လဲအေးချမ်းလာတယ်ဘာဖြစ်အောင်နှလုံးသွင်းနိုင်ပိဋိဖြစ်အောင်နှလုံးသွင်းနှစ်ပေါင်း 40 ကျော် ကလန်နှစ်သိန်းကရှပြီးတော့ခုကလန်70ရောက်ပြီတကယ်တော့နှစ်40လောက်ရေကျူးလာပြီဘုရားပရိသတ်နှလုံးသွင်းလိုက်ပိဋိပစ္စယာမကောင်းဘူးလားပိဋိပစ္စယာရှပါဘယ်သူကဘသူ့ပေါ်မှာပဲဖြစ်ဖြစ်နော်ပိဋိပစ္စယာရှအဲ့ဒီပိဋိပြစ်လာပြီဆိုတာတည်းတည်းပြနေတဲ့ကာယောပတ္တံပတိကိုစိတ်တွေဘာဖြစ်လဲအေးချမ်းလာမယ် ဘဒ္ဒဒကာယဒုက္ခဝေရတိစိတ်ထဲမှာအေးချမ်းနေတဲ့ပုဂ္ဂိုလ်ဟာဒုက္ခဝေဒနာကိုခံစားရမယ်အေးချမ်းအောင်နှလုံးသွင်းစိတ်ထဲမှာအေးချမ်းစွာနေတတ်ရဲ့အဲ့ဒီပုဂ္ဂိုလ်ဘာဝေဒနာခံစားရဘဒ္ဒဒကာယဒုက္ခဝေရတိ ဘဒ္ဒဒကာယဒုက္ခဝေရတိကောယောစိတ်ပါအေးချမ်းအောင်နှလုံးသွင်းနိုင်ရဒုက္ခဝေဒနာကိုခံစားရမယ်ဒုက္ခိနောစိတ်တံသမာဓိယတိဒုက္ခဝေဒနာသည်သမာဓိကိုအထောက်ပံ့ပေးလိုက်မယ်ဒုက္ခဝေဒနာသည်ဘာကိုအထောက်ပံ့ပေးမလဲသမာဓိဖြည့်ရပရိသတ်ဤပညာဖြစ်ပြီပေါ့ဗျာအလောဝမ်းမြောက်ွယ် နှလုံးသွင်းပြီးတော့နေနေကြပါစေလို့ဆုတောင်းပြီးတော့ဘုရားတို့ဟောပြောပွဲဒီကုန်ချုပ်ပါပြီ။အဲအားလုံးရေအရေးကြီးတဲ့အကြောင်းနော်။ရေစက်ကကလေးတွေကြိုက်ပြီးတော့လိုက်ဆိုလိုက်ကြ။ဆိုဣဒံမေပௌညံဘောရိညာနတ္တပစ္စယဟောတုရှင်ဘုရား။ဘုရားတပည့်တော်တို့ဤ ဓမ္မဒါနဓမ္မပူဇာဓမ္မသဝနဓမ္မဒေသနာဤကောင်းမှုသည်ဘောရိညာဤအထာဝပဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်ဘုဘဝမြတ်စွာဘန္တရာမယနေ့ကြအောင် ဆွေမျိုးမိဘတန်ဆက်ကြကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆရာသမားပေါင်းတို့အားရကြပါစေအမြဝေဤကြားကြသမြကုသိုလ်ဝေစု အယယူ၍ဝန်တာကြသည်
Shanta Jati Pshibhazeta Kuta Amya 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 Yura Mujara Dukla Taru Taru